Testing for Myanmar Spring Revolution. Radio NUG is transmitting from short wave 16 meters, ဖွဲ့သူဖွဲ့သားတွေကဆွတောင်းမြတ်တာပို့တာလိုက်ရပါရှင်။အခုကတည်းကဇောင်းလေးနဲ့တရင်တရင်ကမျိုးဥမှန်ကထားကြားတင်ပြပေးတော့မှာဖြစ်ပါရှင်။မင်္ဂလာပါရှင်။အခုချိန်ကစပြီးရေဒီယိုအန်ယူဂျီရဲ့နောက်ဆုံးရသတင်းချင်းချုပ်ကိုဖတ်ကြားပါတော့မယ်။ဤသတင်းများကိုရေဒီယိုအန်ယူဂျီသတင်းတာဝန်ခံများနဲ့ခိုင်လုံသောမိတ်ဖက်သတင်းရင်းမြစ်များစီမှအခြေခံတင်ပြထားခြင်းဖြစ်ပါရှင်။